Ladies and gentlemen, thanks for calling. My name is Wayne Fukulor again from scientificora.org. Today, we are going to talk about integer variable. Integer variable is a machine. We are going to talk about the channel. Integer variable is a live stream variable. We are going to talk about the PHP file. IND is an integer. Of we are vast PHP file ကို တည်ဆောက် လိုက်မယ် ကျွန်တော်တို့ရှေ့မှာ လေ့ လာ ခဲ့တာ ပါတယ် လေ ဒီမှာ လာပြီး dollar sign name ကို မောင်မောင် လို့ ပေး ခဲ့တယ် မောင်မောင် ဆိုတာ ဘာ တန်ဖိုး လဲ စာရာ တန်ဖိုး စာရာ တန်ဖိုး ဖြစ် တဲ့ ကြောင့် တို့ ကျွန်တော်က single count နဲ့ ပေး ရင် ပေး မ ပေး ရင် double count နဲ့ ပေး ရ တယ် ပြီးတော့ ကျွန်တော် ဒီ မောင်မောင် ကို အဖြေ ထုတ် ကြည့် လိုက် တယ် ဒီ မောင်မောင် assign လုပ် ထား တယ် ဒီ name ကို အဖြေ ထုတ် ကြည့် လိုက် တယ် name ကို အဖြေ ထုတ် ရင် name assign လုပ် ထား တဲ့ တန်ဖိုး ဖြစ် တဲ့ မောင်မောင် ကို အဖြေ ထုတ် ပေး လိုက် မယ် အဲ့တော့ ကျွန်တော် integer var ကို လာ ပြီးတော့ browser မှာ run လိုက်မယ် browser မှာ ကျွန်တော် locahoc local ho project မြင်ဆောင် basic_php ဒီမှာ integer var ဆိုတဲ့ file run လိုက်မယ် ဒါဆို မောင်မောင် လို့ အဖြေ ထုတ် ပေးရ မှန်နေပါတယ် အဲ့တော့ ကျွန်တော် ဒီမှာ မောင်မောင် ကို single count နဲ့ လည်း run လို့ရတယ် double count နဲ့ လည်း open လို့ရတယ် เนาะ အဖွင့် base single count အဖွင့် base double count ကြိုက်တာ ပြောင်း လို့ရတယ် ပြဿနာ မရှိဘူး ဟုတ်ပြီနော် ဒါက စာရတ် တန်ဖိုးတွေကို assign လုပ်ထားတဲ့ variable တွေ အခု ကျွန်တော်တို့က ဂဏန် တန်ဖိုးကို assign လုပ်ထားတဲ့ variable ကို ပြန်ကြည့်ကြရမယ် age ကို ကျွန်တော် 20 လို့ ပြောလိုက်တယ် ဟုတ်ပြီနော်ဒီမှာလာပြီး echo ဆိုပြီး dollar sign age ကို ကျွန်တော်တို့ အဖြေထုတ်ကြည့်မယ် ဒါဆိုရင်တော့ age ဖြစ်တဲ့ 20 ကို အဖြေထုတ်ပေးရ မိတ်ဆွေတို့ တွေ့ရလိမ့်မယ် ဟုတ်ပြီနော်ဟုတ်ပြီနော် အဲ့တော့ဒါ age ကို ကြတော့ ကျွန်တော်တို့ single count တွေ double count တွေ ਨੇ မအုပ်ဘူး အုပ်ရင် ပြန်တာ တက်လား မတက်ဘူး ဒီမှာလာကြည့်လိုက် single count နဲ့ အုပ်လဲ ရတယ် ဒီမှာလာပြီး double count နဲ့ အုပ်လဲ ရတယ် ဒါပေမဲ့ စာရာ တန်ဖိုး တွေ ကို ပဲ ကျွန်တော်တို့က single count တွေ double count တွေ သုံးပြီးတော့ အုပ်တာ ဂဏန် တန်ဖိုး တွေ ကို ကျွန်တော်တို့ single count double count အုပ်ခြင်းမရှိဘူး ကြည့်လိုက် အုပ်ရင် ဘာဖြစ်လဲ ဘာမှ မဖြစ်ဘူး ဒါပေမဲ့ ဖြစ်တယ် နော် ခဏကြာမှာ ကျွန်တော်တို့ ကွာဟချက်ကို ပြောမယ် လောနေတော့ ကျွန်တော်တို့က ဂဏန် တန်ဖိုး တွေ ကို single count double count သုံးလို့ မရဘူး လား ရတယ် လို့ ကျွန်တော်တို့ ပြန်တာ မရှိဘူး လို့ သိစေချင်တယ် နော် ဟုတ်ပြီ အဲ့တော့ ဂဏန် တန်ဖိုး assign လုပ်တယ် ဆိုတော့ dollar sign ကျွန်တော်တို့က num1 ပေါ့ num1 ဆိုပြီးတော့ တို့ ကျွန်တော်က num1 ကို 10 လို့ထားလိုက်မယ် ဟုတ်ပြီနော် ဒါအပါလောက်လိုက်တာလေ num1 ဆိုတဲ့ variable တစ်ခု num1 ဆိုတဲ့ name နဲ့ identifier name နဲ့ဒီ dollar sign variable တစ်ခု ဟုတ်ပြီနော် တဘောကိုတခြားပြန်မယ်ဆိုရင် num1 ဆိုတဲ့ ဟိုနောက်ဒီမှာလာပြီးလာရေးလိုက်ပါဗျာ ကျွန်တော်ကကြီးလို့မရအောင်ဖြစ်နေစိတ်ပြောင်းသွားတယ် okay အဲ့တော့ဒီမှာလာပြီးတော့ ဒီမှာလည်းကြီးလို့မရတော့ okay num1 ဆိုတဲ့ name နဲ့ ဟုတ်ပြီနော် dollar sign ဆိုတဲ့ variable တစ်ခုကိုပြန်စမယ် num1 ဆိုတဲ့ name နဲ့ variable တစ်ခုကိုတိစောက်လိုက်တယ် ပြီးရင်၎င်း variable ကို assign လုပ်တယ် အလုပ်ခန့်အပ်ထားတယ် တန်ဖိုးတက်မှတ်ထားတယ် ဘာအဖြစ်လဲ 10 အဖြစ် ဟုတ်ပြီနော် အဲ့လိုလေးပေါ့နော် အမှမှကျွန်တော်တို့ကလာပြီး echo ထုတ်လိုက်မယ် dollar sign num1 ကို ပြီးရင်ကျွန်တော်တို့ကလာပြီး refresh လုပ်ကြည့်လိုက်ရင် 10 လို့ဖြည့်ထွက်နေလိမ့်မယ် okay အမှမှကျွန်တော်တို့က num1 ကိုတခြားတန်ဖိုးပေါင်းထည့်ခြင်းနဲ့ php ကအပေါင်းနှုတ်မြောက်စားတွေအားလုံးအလုပ်လုပ်တယ်အပေါင်းလားအနှုတ်လားအမြောက်လားအစားလားမောဒူလာစ်လားအားလုံးအလုပ်လုပ်လို့ရတယ်လွတ်လွတ်လေးပဲ အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ the num1 plus okay ဒီလိုလုပ်လိုက်မယ်ကျွန်တော် echo ထုတ်တဲ့အခါမှာ num1 ကိုပဲဖြည့်ထုတ်မထုတ်ဘဲနဲ့ num1 plus 30 လို့ဖြည့်ထုတ်လိုက်မယ် အဲ့ဒါဆိုဘယ်လောက်ဖြည့်ထွက်မလဲ လွယ်လွယ်လေးပါပဲ 40 ဖြည့်ထွက်တာပေါ့ ဘာကြောင့်လဲ num1 ရဲ့ တန်ဖိုးကဘယ်လောက်လို့ကျွန်တော်တို့ပြောခဲ့လဲ 30 လို့ပြောခဲ့တယ် ဟုတ်ပြီနော် အဲ့ 30 ကိုမှဘာနဲ့ပေါင်းပါလဲ 30 နဲ့ပေါင်းလိုက်တယ် ပေါင်းပြီးမှ ဟာမှာလာပြီးတော့ echo ဆိုပြီးတော့ အဖြည့်ထုတ်ချလိုက်တယ် အဲ့တော့ဒီမှာလာပြီး refresh လုပ်လိုက်ရင် 40 လို့ဖြည့်ထွက်သွားမယ်နော် num1 ကို 60 နဲ့ပေါင်းမယ်ဆိုရင် 70 လို့ဖြည့်ထွက်လိမ့်မယ် ဒါပြီနော် ဒါပဲကျွန်တော်တို့ကဂဏန်တန်ဖိုးဆိုတာတတိထဂဏန်နဲ့စာရတဲ့ဘာပဲကွာလဲကျွန်တော်တို့စာရတန်ဖိုးကဒဘယ်ကုတ်တော့မဟုတ်စင်ကေကုတ်နဲ့အုပ်ရတယ်ဂဏန်တန်ဖိုးကအုပ်စရာလို့လားမလိုပါဘူးเนาะဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့လောက်ပဲပြောခြင်းတယ်ဒီထက်ပီရှည်လို့ရတယ်ဒါပေမဲ့ပီရှည်မိတ်ဆွေရုပ်ကောင်းပါဆိုလို့ခဏကြာကျွန်တော်ရုပ်တာတွေလာတော့ဒါပေမဲ့လုံးလုံးတဲ့ကျွန်တော
အချက်စီပဲအုံနောက်ထဲကဝင်သွားလေအဆင်ပြေနေပဲအဲ့တော့မိတ်ဆွေတို့မှတ်မိသွားပြီအားလုံး okay ပြီအားလုံးမိတ်ဆွေအချင်းချင်းပြန်လေးကျင်ပြီဆိုရင်လာတာရှေ့ရှုပ်တာလာတော့မယ်တကယ် event ဆိုတာဘာလဲဆိုတာတရားမိတ်ဆွေတို့ကျွန်တော်ပြရမယ်ဂျေဆုများတင်ပါတယ် wifi ကိုလာပါ sandisco.org ပါ